ကရင်ဦးကြောင့်ပုံစံကောင်းရနေတဲ့အသင်းရဲ့ကစားဟန်ပျက်စီးသွားမှာကို United ပရိသတ်တို့ဆိုရင်နေပေးသမားလုံးမိပါပါခင်ဗျာမြန်မာပလက်ဖောင်းရဲ့အားကစားစီစဉ်ကနေပြန်လဲကြိုးဆိုလိုက်ပါတယ် United ပရိသတ်တို့ဟာမကြာခင်အချိန်အတွင်းမှာအသင်းရဲ့လူဆင်းနဲ့ပြန်လဲပါဝင်လာနိုင်တဲ့လူငယ်ကျယ်ပွင့်ကစားသမားလေးမေဆင်ဂရင်းဦးကြောင့်ပုံစံကောင်းရနေတဲ့အသင်းရဲ့ကစားဟန်ပျက်စီးသွားမှာကိုစိုးရိမ်နေကြပါတယ်အသက်22နှစ်အရွယ်အင်္ဂလန်လူရင်းစဉ်ဟောင်းဟာပြီးခဲ့တဲ့2022ဇန်နဝါရီလကအတူနေချစ်သူပေါ်မှာပြုလုပ်ခဲ့တဲ့ကိုထီးလဲရောက်ကျိုးလုံမှုတွေကြောင့် Great Manchester ရဲတပ်ဖွဲ့ရဲ့စွဲချက်တင်ဖမ်းဆီးခြင်းခံခဲ့ရတာဖြစ်ပါတယ်။ဒါပေမဲ့နောက်ပိုင်းမှာအာမခံရရှိခဲ့ပြီးနေအိမ်အကျယ်ကျုံဘဝနဲ့အမှုကိုဆက်လက်ရင်ဆိုင်ခဲ့ရပါတယ်။ဒါပေမဲ့မနေ့ကဖေဖော်ဝါရီ2ရက်နေ့မှာတော့အမှုထဲပါဝင်နေတဲ့အထူးကသက်သေတွေနှုတ်ထွက်ခဲ့တာကြောင့်စွဲချက်တွေကနေဂွင်းလုံးကျွတ်လွတ်မြောက်လာခဲ့ပါတယ်။ CMB ရဲ့ပြောရေးဆိုခွင့်ရှိသူတူကအမှုတွေကိုစင်စက်မပြတ်ပြန်လည်သုံးသပ်မှုအောက်မှာထားရှိဖို့ကျွန်တော်တို့တွေမှာတာဝန်ရှိပါတယ်။ဒီမှုမှာအထူးကသက်သေတွေကိုလက်တွေ့ကြတဲ့စုံစမ်းစစ်ဆေးမေးမြန်းမှုတွေပြုလုပ်ပြီးတဲ့အခါမှာ Grand Ubo စွဲချက်တင်ထားတဲ့ပြစ်မှုတွေဟာပြစ်မှုတစ်စုံတစ်ရာထင်ရှားခြင်းမရှိတဲ့အတွက်ဒီမှုကနေရပ်ဆိုင်းဖို့ဆုံးဖြတ်ချက်ချလိုက်တာဖြစ်ပါတယ်။ကျွန်တော်တို့ရဲ့ဆုံးဖြတ်ချက်ကိုပါဝင်ပတ်သက်တဲ့အဖွဲ့ဝင်အားလုံးကိုလည်းရှင်းပြထားပြီးဖြစ်ပါတယ်လို့ပြောဆိုသွားခဲ့ပါတယ်။Green War 2020အစမှာဒီကိစ္စပေါ်ပေါက်လာခဲ့ပြီးနောက်နိုင်ပိုင်းတွင် United ရဲ့လေ့ကျင့်ရေးစီစဉ်တွေကနေရပ်ဆိုင်းခြင်းခံခဲ့ရတာဖြစ်ပါတယ်။ GMB ဖွဲ့ရဲ့ထုတ်ပြန်ချက်အပြီးမှာတော့ United တရားဝင် website စာမျက်နှာမှာ Green War ရဲ့နာမည်နဲ့ကြောနံပါတ်ကိုပြန်လည်ထည့်သွင်းဖော်ပြလာခဲ့ပါတယ်။တိတ်မကြခင်အချိန်တော်တိမှာပဲ United ဘက်ကလည်း Green Wu နဲ့ပတ်သက်တဲ့ကြီးညာချက်တစ်ခုကိုထုတ်ပြန်ကြီးညာခဲ့ပါတယ်။ထုတ်ပြန်ချက်မှာ United အနေနဲ့ Green Wu ပေါ်ဆွဲချက်တွေအားလုံးရုပ်သိမ်းကြောင်းဆုံးဖြတ်ချက်ကိုသိရှိပြီးဖြစ်ပါတယ်။အသင်းအနေနဲ့နောက်ထပ်တဆင့်ကိုမသွားခင်တီးခြားလုပ်ငန်းဆောင်တာများကိုဆောင်ရွက်သွားမှာဖြစ်ပါတယ်။အဲ့ဒီလုပ်ငန်းဆောင်တာများမပြီးဆုံးခင်အချိန်ကာလအတွင်းမှာမိသည့်မှတ်ချက်မှထပ်မံပြုလုပ်မှာမဟုတ်ဘူးလို့ပါရှိပါတယ်။Green Wu United နဲ့2025ခုနှစ်ထိစာချုပ်သက်တမ်းကျန်ရှိနေသူဖြစ်ပြီးအမှုရင်ဆိုင်နေရစဉ်ကာလအတွင်းမှာ United က Green Wu ကိုစာချုပ်ဖျက်သိမ်းခြင်းမလုပ်ခဲ့တဲ့အပြင်လောက်ခလာစာပြည့်ပြီးချီထားတာဖြစ်ပါတယ်။ United ပရိသတ်တွေကတော့လက်ရှိချိန်မှာအကောင်းဆုံးပုံစံပြသနေတဲ့ Eric Ten Hag ရဲ့ United တိုက်စစ်မှာ Green Wu ပြန်လည်ပါဝင်လာမှာကြောင့်ရင်ခုန်စိတ်လှုပ်ရှားနေကြပါတယ်။ဒါပေမဲ့တချို့ United ပရိသတ်တွေကလည်းပုံစံကောင်းနေရနေတဲ့ squad တက်ထဲမှာပါစနယ်ကိစ္စအရှုပ်ရှင်းနေရှိခဲ့တဲ့ Green Wu ကိုမထည့်သွင်းစီစဉ်တာကြောင့်စာချုပ်ဖျက်သိမ်းပေးဖို့တောင်းဆိုတာမျိုးလည်းရှိနေပါတယ်။တန်ဟက်ရဲ့အနာဂတ် United ကစားကွက်မှာ Green Wu ပြန်လည်ပါဝင်လာနိုင်မလား?မြန်မာပလက်ဖောင်းဝိသက်ကြီးကဘယ်လိုများထင်မြင်မိပါသလဲ?ကိုမမဝေယောင်ဆွေးနွေးပေးသွားလို့ရပါတယ်။